အားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ကိုဒီနေ့ဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓအဖြစ်မျှဝေပေးခြင်းတာကတော့ကားရဲ့ brake စနစ်မှာအသုံးပြုနေတဲ့ booster လို့ခေါ်တဲ့ brake servo နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးခြင်းတာပဲဖြစ်ပါတယ်ဒါကတော့ brake ရဲ့ booster လို့ခေါ်တဲ့ brake servo ပဲဖြစ်ပါတယ် brake servo မှာဆိုရင်တော့ brake ရဲ့ master pan လို့ခေါ်တဲ့ master cylinder ကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ brake ရှီကန်ပဲဖြစ်ပါတယ်brake စနစ်မှာဆိုရင် brake booster ကလည်းအရန်ကိုအရေးပါတာပဲဖြစ်ပါတယ်တကယ်လို့ brake pedal ကိုနင်းတဲ့အခါမှာ brake booster မပါဘူးဆိုရင် brake နင်းအားကအရန်ကိုမာနေမှာပဲဖြစ်ပါတယ်လွယ်ပြောမယ်ဆိုရင်တော့ brake booster ဆိုတာကတော့ brake နင်းတဲ့အားကိုရှော့ချပေးတာပဲဖြစ်ပါတယ်နင်းရတဲ့အားကိုရှော့ချပေးတာဖြစ်တဲ့အတွက်ကိုနင်းရတဲ့လူကတက်တောင့်တက်တာရှိစီမှာပဲဖြစ်ပါတယ်ဒါကြောင့်မို့ brake booster ကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့ brake booster ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ် brake booster မှာဆိုရင်တော့အတွင်းထဲမှာ diaphragm ပုံစံပါမယ်ပြီးရင်ဒီမှာ spring ပါမှာပဲဖြစ်ပါတယ်ဒါကတော့ brake pedal ပဲဖြစ်ပါတယ် brake pedal ကိုနင်းလိုက်တဲ့အခါမှာဒီနေရာမှာရှိနေတဲ့ push rod ကဒီမှာရှိနေတဲ့ diaphragm ကိုတွန်းတယ်ဒီ diaphragm မှာဆိုရင်တော့ master pan ကိုဒီလိုပုံစံမျိုးတက်ဆင်ထားတာဖြစ်တဲ့အတွက် master pan ရဲ့အတွင်းထဲမှာရှိနေတဲ့ piston ကိုတွန်းပြီးတော့ brake စီတွေက brake line ကိုဖိအားနဲ့ပို့ပေးမှာပဲဖြစ်ပါတယ် master pan ကတော့ brake စီရဲ့ဖိအားကိုအဓိကဒီတိုးပေးတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ခြေနှင်းရဲ့အားကိုရှော့ချပေးဖို့အတွက်ကတော့ brake booster လိုအပ်တာပဲဖြစ်ပါတယ်ဒါကတော့ brake booster ရဲ့အတွင်းထဲကပုံစံပဲဖြစ်ပါတယ်ဒါကတော့ brake pedal ပါဒီထဲမှာဆိုရင်တော့ push rod လေးရှိမယ်ဒါကတော့ spring ပဲဖြစ်ပါတယ်ဒါကတော့ diaphragm spring ပါကျွန်တော် diaphragm spring နဲ့ဒီမှာရှိနေတဲ့ spring က diaphragm spring ကိုနောက်ကိုတွန်းထားတယ်အဲ့လိုမျိုးတွန်းထားတဲ့အတွက်ကို brake pedal ကလည်းဒီလိုပုံစံမျိုးအပေါ်ကိုညှင့်တက်နေမှာပဲဖြစ်ပါတယ် brake pedal ကိုနင်းလိုက်တဲ့အခါမှာဒီမှာရှိနေတဲ့ push rod ကဒီလိုမျိုးတွန်းတဲ့အတွက်ဒီမှာရှိနေတဲ့ diaphragm spring ကရှေ့ကိုရောက်မယ်ရောက်ပြီးတော့ဒီမှာရှိနေတဲ့ push rod ကိုတွန်းတာဖြစ်တဲ့အတွက်ဒီ master pan ထဲမှာရှိနေတဲ့ piston တွေကိုတွန်းပြီးတော့စီလိုင်းသီးသီးကိုဖိအားနဲ့ပို့ပေးတာပဲဖြစ်ပါတယ်ဒါကတော့ master pan နဲ့ brake booster ရဲ့လုံးလုံးပုံဖြစ်ပါတယ်အဲ့တော့ကျွန်တော် brake booster ရဲ့အတွင်းထဲမှာ diaphragm spring နဲ့ကျွန်တော်တို့ဒီမှာသူ့ရဲ့ကန်မီးထားတဲ့ spring ပါဝင်တာပဲဖြစ်ပါတယ်အဲ့တော့ brake booster ကဘယ်ဟာဖိအားကိုသုံးပြီးတော့ဒီအလုပ်လုပ်နေတာလဲဒါနဲ့ပတ်သက်ပြီးတော့ရှင်းပြပေးခြင်းပါတယ်ကျွန်တော် brake booster မှာဒီလိုပုံစံမျိုးဒီလေလိုင်းလေးတစ်ခုရှိပါတယ်ဒီလေလိုင်းကကျွန်တော်ဓာတ်ဆီကားတွေမှာဆိုရင်ဓာတ်ဆီ engine တွေမှာဆိုရင်ဒီလေလိုင်းမှာပိုက်က engine ရဲ့ inlet manifold အဲ့ဒီဟာနဲ့ဆက်ထားတာပဲဖြစ်ပါတယ်အဲ့တော့ဒီ line ကကျွန်တော်တို့ဒီ inlet manifold ဆိုတာကတော့ကျွန်တော်တို့ဒီ engine တွေကိုဒီလေဝင်ဖို့အတွက်ခွဲဝေပေးတဲ့နေရာဖြစ်ပါတယ်လေတကားကနေပြီးတော့ဖြတ်လာတဲ့လေတွေက inlet manifold အဲ့ဒီကနေမှ engine တွေကိုရောက်တာပဲဖြစ်ပါတယ်အဲ့ဒီ inlet manifold မှာအဲ့ဒီပိုက်ကိုချိတ်ဆက်ထားတဲ့အတွက်ကိုဟိုကလေဟာနယ်ပေါ့နော် inlet manifold ထဲမှာလေဟာနယ်ဖြစ်မယ်ဒီ brake နင်းတဲ့အချိန်ကလီဗာလွတ်တဲ့အချိန်ဖြစ်ပါတယ်လီဗာနဲ့ brake နဲ့ကတော့ဒါတပြိုင်တည်းမနင်းဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ brake နင်းလိုက်တဲ့အချိန်ကလီဗာလွတ်တဲ့အချိန်ဖြစ်တဲ့အတွက်ကိုလေတကားကပိတ်သွားတယ်လီဗာလွတ်တဲ့အတွက်လေတကားပိတ်သွားတဲ့အခါမှာ inlet manifold ထဲမှာလေဟာနယ်ဖြစ်သွားတယ်အဲ့ဒီလေဟာနယ်ကိုယူပြီးတော့အဲ့ဒီလေဟာနယ်ဖြစ်သွားတဲ့အတွက်ကို engine ကလည်းဒီလေပတ်နေတယ်အဲ့မှာလေဟာနယ်ဖြစ်တဲ့အတွက်ကိုလေကဒီစုပ်ယူလိုက်တယ်စုပ်ယူလိုက်တဲ့အတွက်သူကဒီမှာရှိနေတဲ့ brake booster ထဲမှာရှိနေတဲ့လေကိုလည်းစုပ်ယူလိုက်တယ်စုပ်ယူလိုက်တဲ့အတွက်ကိုဒီနေရာမှာရှိနေတဲ့လေတွေက engine ထဲကိုဝင်သွားတာဖြစ်တဲ့အတွက် diaphragm ကရှေ့ကိုနည်းနည်းရောက်သွားမယ်ဒါကြောင့်မို့ဒီ brake နင်းတဲ့အချိန်မှာဒီ diaphragm လည်းရှေ့ကိုရောက်မယ်ဒီ pedal ကိုလည်းနင်းတာဖြစ်တဲ့အတွက် brake နင်းတဲ့အခါမှာတက်တောင့်တက်တာရှိစီမှာပဲဖြစ်ပါတယ်ဒါကြောင့်မို့ booster ကိုတက်ဆင်ထားတာပဲဖြစ်ပါတယ်ဒါကတော့သူ့ရဲ့လှုပ်တဲ့ပုံစံလေးဖြစ်ပါတယ်အဲ့တော့ဒီအနေထားပေါ့နော်ပုံမှန်အနေထားမှာဆိုရင်တော့ဒီ spring ရဲ့ကန်အားနဲ့ဒီ diaphragm spring ကအလယ်မှာဒီလိုပုံစံမျိုးလေးပဲရှိနေမယ်အဲ့ဒီနေရာကတော့ကျွန်တော်တို့ဒီinlet manifold နဲ့ချိတ်ဆက်ထားတယ်ဒီဇယ်ကားတွေမှာဆိုရင်တော့ vacuum pump သီးသန့်ပါပါတယ် vacuum pump ကိုကျွန်တော်ဒီ engine မှာသီးသန့်တက်ဆင်ထားတာလည်းရှိပါတယ်တချို့ရဲ့ကားတွေမှာဆိုလို့ရှိရင်တချို့ကား engine တွေမှာဆိုရင်alternator လို့ခေါ်တဲ့ dynamo ရဲ့နောက်မှာတက်ဆင်ထားတာဒါမှမဟုတ်ရင် dynamo ရဲ့ရှေ့မှာတက်ဆင်ထားတာဒါမှမဟုတ်ရင်ကျွန်တော် power steering pump နဲ့ရှေ့နောက်ဒီတွဲရက်တွေတက်ဆင်ထားတဲ့ပုံစံတွေရှိပါတယ်အဲ့လိုမျိုးဒီ vacuum ကိုဆွဲလိုက်တယ်လေဟာနယ်ကိုဆွဲလိုက်တဲ့အတွက်ဒီထဲမှာရှိနေတဲ့လေကိုယူသုံးတာပဲဖြစ်ပါတယ်ဒါပေမဲ့
brake ပဲတွေကိုမနှင်းထားတဲ့အချိန်မှာတော့သူကဒီ spring ရဲ့ကန်အားနဲ့ diaphragm spring ကအလယ်မှာပဲရှိနေမှာပဲဖြစ်ပါတယ်အားကမျှကြည်ဖြစ်နေပါတယ်ဒီဘက်ကလေကတော့ဆွဲထားဖြစ်ပေမဲ့လည်းဒီမျှကြည်ဖြစ်နေတယ်ကျွန်တော်လီဘာနင်းတဲ့အချိန်မှာဆိုရင်တော့သူ့ရဲ့လေဟာဒီယော့သွားမှာပဲဖြစ်ပါတယ်အဲ့တော့ brake နင်းလိုက်ပြီဆိုတာနဲ့ဒီမှာ brake ကနင်းလိုက်တယ်နင်းလိုက်တဲ့အတွက်ကိုလေတကားကလည်းပိတ်သွားတယ်လေတကားပိတ်သွားတဲ့အတွက်အင်လက်မန်ဂနီဖိုထဲမှာလေဟာနယ်ဖြစ်တယ်အဲ့ဒီလေဟာနယ်ကကျွန်တော်လေကိုစုပ်အဲ့ဒီလေဟာနယ်ကလာတဲ့ line တီးတီးကလေတွေကိုစုပ်လိုက်တယ်အဲ့မှာ brake bike ကိုလည်းတက်ဆင်ထားတာဖြစ်တဲ့အတွက် brake ရဲ့ booster မှာရှိနေတဲ့လေ bike ကိုလည်းတက်ဆင်ထားတာဖြစ်တဲ့အတွက် brake booster ရဲ့အတွင်းထဲမှာရှိနေတဲ့လေကိုလည်းစုပ်ယူလိုက်တယ်စုပ်ယူလိုက်တဲ့အတွက် diaphragm ကရှေ့ကိုရွေ့သွားတယ်ရွေ့သွားတဲ့အတွက်ကို brake နင်းတဲ့အားကလည်းရော့ကျသွားတာပဲဖြစ်ပါတယ် brake မမိဘူးလို့ဆိုတာမဟုတ်ပါဘူး brake နင်းရတဲ့အားကိုရော့ကျသွားတာဖြစ်တဲ့အတွက်ကိုbrake နင်းတဲ့လူကတတောင့်တတာရှိစီမှာပဲဖြစ်ပါတယ်ဒါကတော့ diaphragm spring ရဲ့အလုပ်ပုံကျွန်တော်တို့ဒီ brake booster ရဲ့အလုပ်ပုံပဲဖြစ်ပါတယ် brake booster ရဲ့အတွင်းထဲမှာ diaphragm spring ကဒီလိုပုံစံမျိုးလုပ်တာဖြစ်တဲ့အတွက်ကို brake ရဲ့အခြေအနေကတတောင့်တတာရှိစီမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော် brake booster ရဲ့ပုံစံပဲဖြစ်ပါတယ် servo လို့လည်းခေါ်ပါတယ်ဒါကတော့ကျွန်တော်ဒီခြေနှင်းပယ်တယ်ပေါ့နော်ခြေနှင်းပယ်တွေကဒီလိုပုံစံမျိုးဒီနေရာမှာလာပြီးတော့တက်ဆင်မယ်ပေါ့နော်ဒါဆိုလင့်နေရှိအောင်မယ်တက်ဆင်ပြီးတော့ဒါ brake နင်းလိုက်တယ်ဆိုရင်ဒါကရှေ့ကိုဒီလိုပုံစံမျိုးဝင်သွားမယ်သူ့ရဲ့အတွင်းထဲမှာပေါ့နော်ဒီ brake booster ရဲ့အတွင်းထဲမှာ diaphragm spring တွေရှိမှာပဲဖြစ်ပါတယ်ဒီနေရာလေးမှာကတော့ကျွန်တော်တို့ဒီmaster pan ကိုလာပြီးတော့တက်ဆင်ထားတာပဲဖြစ်ပါတယ်ဒီအတွင်းထဲမှာလည်းစီးတွေရှိပါတယ်အဲ့တော့ကျွန်တော်ဒီ master pan ကမလုံတာဒီစီးတွေမလုံတဲ့အခါမှာbrake စီတွေကလည်းဒီ brake servo တွေကိုဝင်နိုင်ပါတယ် brake servo ဝင်နေဆိုရင်ကျွန်တော်ခုနပြောပြတဲ့ဒီနေရာမှာရှိနေတဲ့ပိုက်လေးပေါ့နော်ဒီပိုက်လေးက engine ရဲ့ inlet manifold နဲ့ချိတ်ဆက်ထားတယ်အဲ့တော့ကျွန်တော်ဒီနေရာမှာရှိနေတဲ့ဒီ washer ကမလုံတဲ့အခါမှာ brake စီတွေက brake servo တွေကိုဝင်တယ် brake ဒီမှာရှိနေတဲ့ servo တွေကိုဝင်ပြီးတော့အတွင်းထဲကနေပြီးတော့ဒီ line ကနေပြီးတော့ engine ထဲကိုဝင်သွားတယ်အဲ့ဒီအခါမှာ brake စီတွေက engine မီးလောင်ကန်တွေကိုလောင်ကျွမ်းပြီးတော့ထွက်သွားတာဖြစ်တဲ့အတွက်ကို exhaust pipe ကနေပြီးတော့ brake စီညှော်နှံကိုလည်းရရှိမှာဖြစ်ပါတယ်အဲ့လိုမျိုး brake စီညှော်နှံကို engine ရဲ့ exhaust pipe ထဲကထွက်နေပြီးရနေပြီဆိုရင်တော့ဒီနေရာမှာရှိနေတဲ့စီးတွေမလုံဘူးလို့ဒါယူဆလို့ရပါတယ်ဘာကြောင့်လဲဆိုတော့ engine စနစ်နဲ့ brake စနစ်ကတော့ဒါအဝေးကြီးပါပဲဒါပေမဲ့လည်းကျွန်တော်တို့ချိတ်ဆက်ထားတာကဒီမှာရှိနေတဲ့ brake booster ကကျွန်တော်ဒီမှာရှိနေတဲ့ pipe line က inlet manifold နဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်ကိုဒီနေရာမှာရှိနေတဲ့စီးမလုံတဲ့အခါမှာ brake စီတွေကကြုံကြပြီးတော့ဒီကနေပြီးတော့မှ inlet manifold တွေကိုဝင်တာပဲဖြစ်ပါတယ် engine မီးလောင်ကန်အဲ့ဒီကနေမှလောင်ကျွမ်းပြီးတော့ exhaust pipe ကိုထွက်တာ exhaust pipe ထဲကထွက်တာဖြစ်တဲ့အတွက်ကို brake စီညှော်နှံတွေကလည်းရရှိမှာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ brake စီညှော်နှံရရှိနေတယ်ဆိုရင်တော့ဒီနေရာမှာရှိနေတဲ့စီးကိုဒါလဲပေးရမှာဖြစ်ပါတယ်ဒါကိုစစ်ဆေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ brake booster ကတော့ဒါသူ့ရဲ့အလုပ်လုပ်ပုံလေးကိုဒါအကြံဉာဏ်ရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော် brake booster မှာပြစ်ချက်ရှိနေတဲ့အခါမှာကျွန်တော်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ brake booster ရဲ့လုပ်ပေးတာကကျွန်တော်တို့ဒီဘောနော် brake ရဲ့ brake pedal ရဲ့နင်းတဲ့အားကိုရှော့ချပေးတာဖြစ်ပါတယ်အဲ့တော့ brake pedal ရဲ့နင်းတဲ့အားကိုရှော့ချပေးတာဖြစ်တဲ့အတွက် brake booster မကောင်းတဲ့အခါမှာ brake ခြေနင်းကလည်းမာနေမှာပဲဖြစ်ပါတယ် brake ခြေနင်းရတာမာကြီးဖြစ်နေမယ်ကျွန်တော်အလွယ်ဆုံးပြောမယ်ဆိုရင်brake ကိုကျွန်တော် engine ကိုဆက်မနှိုးဘဲနဲ့ engine ရက်ထားတဲ့အချိန်မှာ brake ကိုနင်းကြည့်ရင် brake ကမာကြီးဖြစ်နေပါတယ်ဆက်နှိုးလိုက်တဲ့အချိန်မှာဆိုရင်တော့ brake ကပျော့ပျော့လေးဖြစ်သွားပါတယ်ဒါကတော့အလွယ်ဆုံးဥပမာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဆက်နှိုးလိုက်တဲ့အတွက်ဒီ inlet manifold ထဲမှာရှိနေတဲ့လေဟာနယ်က brake booster ထဲမှာရှိနေတဲ့လေကိုစုပ်ယူသွားတာဖြစ်တဲ့အတွက်ကိုဆက်နှိုးလိုက်တဲ့အချိန်မှာကျွန်တော် brake pedal ကအသာလေးနင်းရတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော် brake စီချူတဲ့အချိန်မှာဆိုရင်ဆက်နှိုးပြီးတော့ချူတာကပို့ပြီးတော့တက်တာစီမှာဖြစ်ပါတယ်ဒီဆက်ရက်ထားတယ်ဆိုလို့ရှိရင်တော့ brake ခြေနင်းကမာကြီးဖြစ်နေမှာပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ brake ရဲ့ booster မကောင်းတဲ့အခါမှာ brake ခြေနင်းမာတဲ့ပြဿနာတွေကိုကြုံတွေ့ရမှာပဲဖြစ်ပါတယ်နံပါတ်2အချက်ကတော့ brake ခြေနင်းနေမြင့်တာပေါ့နော်ကျွန်တော်ပုံမှန်ကတော့ brake ခြေနင်းရဲ့သတ်မှတ်ထားတဲ့ level လေးရှိပါတယ်ကျွန်တော်ဆက်နှိုးလိုက်တဲ့အချိန်မှာ brake ခြေနင်းလေးကမတိမတာလေးကျသွားပါတယ်ဒါကတော့မဆိုးတလောက်လေးပေါ့နော်ဒါပေမဲ့ brake booster မှာပြစ်ချက်ရှိနေတဲ့အခါမှာဒီမှာရှိနေတဲ့သူ့ရဲ့ဒီ brake pedal ရဲ့ပေါ့နော်ဒီအမြင့်ကလည်းမြင့်တက်နေမှာဖြစ်ပါတယ်မာကြီးလည်းဖြစ်နေမယ် brake pedal ရဲ့အမြင့်ကလည်းမြင့်နေမှာပဲဖြစ်ပါတယ်နံပါတ်3အချက်ကတော့ brake မိတာနောက်ကျတာပဲဖြစ်ပါတယ် brake booster ရဲ့ပြစ်ချက်ကြောင့်ကျွန်တော် brake ခြေနင်းကလည်းမာနေတာဖြစ်တဲ့အတွက် brake နင်းရတာလည်းခက်ခဲနေမယ်အဲ့ဒီအတွက်ကိုbrake မိတာလည်းနောက်ကျနေမှာပဲဖြစ်ပါတယ်ဒါကတော့နံပါတ်3အချက်ပဲဖြစ်ပါတယ်
နောက်နံပါတ်4ပေါ့နော်နံပါတ်4ချက်ကတော့ engine slow မငြိမ်တာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ထူးဆန်းနေပါပါ brake booster နဲ့ဒီ engine slow နဲ့ဘာဆိုင်လဲပေါ့နော်တကယ်တမ်းကတော့မိတ်ဆွေတို့ကိုရှင်းပြခဲ့တဲ့ဒီနေရာလေးပေါ့နော်ဒီနေရာကကျွန်တော်တို့ inlet manifold နဲ့ချိတ်ဆက်ထားတာဖြစ်ပါတယ်အဲ့တော့ inlet manifold နဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်ကိုတော့ဒီနေရာမှာရှိနေတဲ့လေပိုက်က inlet manifold စီကိုသွားတယ်အဲ့တော့ဒီနေရာမှာရှိနေတဲ့လေကိုလည်း inlet manifold ကယူဆွဲသုံးထားတာပေါ့နော်ဆွဲသုံးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ engine စလုံးမငြိမ်တာပေါ့နော်အဓိကပြဿနာကတော့system tooling ဖြစ်တာပေါ့နော်ကျွန်တော်တို့ P0171 ဆိုတဲ့ပြစ်ချက်ကုတ်တွေတက်တာပေါ့နော်ဒီ C လေချိုးမညီမျှဘူးလေဝင်များပြီးတော့ C နဲနေတယ်ဆိုတဲ့ပြဿနာတွေပေါ့နော်ဒါပေမဲ့ကျွန်တော်တို့လေဝင်များပြီးတော့ C ကတော့ပုံမှန်ပြီးတော့လေဝင်များတဲ့ပြဿနာတွေပေါ့နော်ဒါပေမဲ့လည်းသူက system tooling ဆိုပြီးတော့ထွက်တာဖြစ်ပါတယ်အဲ့လိုမျိုး system tooling တွေထွက်ပြီးတော့ engine စလုံးမငြိမ်တဲ့ပြဿနာတွေကိုကြုံတွေ့တဲ့အခါမှာဒီနေရာကနေပြီးတော့ကျွန်တော် inlet manifold ကိုချိတ်ဆက်ထားတဲ့လေပိုက်ကိုလည်းစစ်ဆေးပေးသင့်ပါတယ်အဲ့ဒီလေပိုက်ကပြုတ်နေတာတို့ဒါမှမဟုတ်ပိုက်ကွဲနေတာတို့ဆိုလို့ရှိရင်လည်း engine ထဲကိုဝင်တဲ့လေကအဲ့ဒီပိုက်ကနေပြီးတော့ engine ထဲကိုဝင်နေမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ engine ရဲ့အဝင်လေကိုအာရုံခံပြီးတဲ့ MES sensor တွေ MEB sensor တွေအဲ့ဒီ sensor တွေကဝင်တဲ့လေပမာဏကိုအာရုံခံတာမှန်တယ်ဒါပေမဲ့သူကဒီလေစစ်ကနေပြီးတော့ထွက်လာတဲ့လေကိုပဲလေပမာဏကိုပဲအာရုံခံပြီးတော့ ECU သတင်းချက်လက်ပို့တာဒီဘိုက်ကကြတော့ inlet manifold မှာချိတ်ဆက်ထားတာဖြစ်တဲ့အတွက်ကိုဒီ MES sensor တွေ MEB sensor တွေကအာရုံခံဖို့အတွက်မဖြစ်နိုင်တော့ဘူးဒါကြောင့်မို့လေဝင်တဲ့ပမာဏအတိအကျကိုမသိတဲ့အခါမှာ C ကတော့ပုံမှန်ပေးပြီးတော့လေဝင်များနေတာဖြစ်တဲ့အတွက် system tooling ဆိုတဲ့ပြစ်ချက်တွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်အဲ့လိုမျိုး system tooling ဆိုတဲ့ပြစ်ချက်ကြုံတွေ့တယ်ဆိုရင်ချက်မီးလဲလင်းပြီးတော့ပြစ်ချက်ကုတ်တွေတက်မယ် engine စလုံးမငြိမ်တဲ့ပြဿနာတွေengine power ဆုံးရှုံးတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီ brake စနစ်ကြောင့်လည်း engine စလုံးမငြိမ်တာကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့ဖြစ်တောင်ဖြစ်ခဲ့ပါဒါပေမဲ့လည်းဒီလိုပုံစံမျိုးဖြစ်နိုင်တယ်ဆိုတာကိုလည်းမိတ်ဆွေတို့ကိုဘုရားဖြစ်ထည့်ပြီးရှင်းပြပေးတာဖြစ်ပါတယ်တကယ်လို့ engine စလုံးမငြိမ်တဲ့အခါမှာဒီလေပိုက်ကပြုတ်နေရလားကွဲနေရလားဆိုတာကိုလည်းစစ်ဆေးစီချင်တာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒီ brake booster ရဲ့အတွင်းထဲမှာရှိနေတဲ့ဒီ diaphragm spring ပဲဖြစ်ပါတယ်ဒီ spring ကအထဲထဲမှာရှိနေတဲ့ဒီနေရာမှာရှိတဲ့စီးတွေမလုံတာဒါမှမဟုတ် diaphragm spring မလုံတဲ့အခါမှာလည်းဒီနေရာကနေပြီးတော့လေက engine ထဲကိုတောက်လျှောက်ဝင်နေနိုင်တယ်အဲ့လိုမျိုးဝင်နေတယ်ဆိုလို့ရှိရင်လည်း brake ကလည်းကျွန်တော်တို့အဲ့မှာပေါ့နော် brake ကလည်းတိတ်ပြီးတော့မမိတဲ့ပုံစံမျိုးတွေလည်းဖြစ်နိုင်တယ်လို့နောက်တစ်ချက်က engine နဲ့ပဲပြောရမယ်ဆိုရင်တော့ engine စလုံးမငြိမ်တဲ့ပြဿနာလည်းဖြစ်နိုင်ပါတယ်ဒီ brake booster ရဲ့အတွင်းထဲမှာရှိနေတဲ့ diaphragm spring မလုံတဲ့အခါမှာဒီနေရာမှာရှိနေတဲ့လေက engine ထဲကိုတောက်လျှောက်ဝင်နေတဲ့အခါမှာလေများတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါခုနရှင်းပြသလိုပဲလေကအဝင်များတာဖြစ်တဲ့အတွက် C ကတော့ပုံမှန်ပြီးတော့လေဝင်များတာဖြစ်တဲ့အတွက်ကိုဒီ system tooling ဆိုတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့စာအနေနဲ့ system tooling လို့ပြောတာဖြစ်ပေမဲ့လည်းကျွန်တော်တို့လေဝင်များပြီးတော့ CP တဲ့ပမာဏနည်းတယ်ဆိုပြီးတော့ engine ချက်မီးလင်းလာမှာပဲဖြစ်ပါတယ်ဒါကြောင့်မို့အဲ့ဒီပြဿနာတွေကြုံတွေ့တဲ့အခါမှာ brake စနစ်ကိုလည်းတေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ် brake booster ကိုလည်းတေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ brake booster ရဲ့ဒီနေရာမှာရှိနေတဲ့ washer တွေမလုံတဲ့အခါမှာအတွင်းထဲကိုလည်း brake စီယိုစိမ့်နိုင်တယ်လို့အပြင်ဘက်ကိုလည်းဒီလိုပုံစံမျိုး brake စီတွေကကျနိုင်တာပဲဖြစ်ပါတယ်ဒီနေရာကနေပြီးတော့ brake စီတွေကအောက်ကိုယိုကျနေတယ်ဆိုလို့ရှိရင်ဒီနေရာမှာရှိနေတဲ့ C ကိုလည်းတေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်ကျွန်တော် brake booster ကတော့ပုံမှန်အတိုင်း6သွေးနေရမှာပဲဖြစ်ပါတယ်brake စီယိုစိမ့်နေတာတွေ့ပြီဆိုရင်တော့ booster ရဲ့ဒီနေရာမှာရှိနေတဲ့ C လေးကိုတေချာလေးစစ်ဆေးပေးသင့်တာပဲဖြစ်ပါတယ် master pan နဲ့ brake booster ရဲ့ဂျားထဲမှာရှိတဲ့ C မလုံတဲ့အခါမှာမိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ brake C တွေကယိုစိမ့်နိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကျွန်တော် brake C တွေကစားနိုင်ပါတယ်ကျွန်တော် brake C တွေကဆေးသားတွေကိုပွန်းစားနိုင်ပါတယ်တန်ကြီးတက်စေနိုင်ပါတယ်ဒါကြောင့်မို့ brake C ယူတာပဲဖြစ်ဖြစ် brake C ထိတဲ့နေရာပဲဖြစ်ဖြစ်တော့ရေလောင်းပြီးတာတော့ပို့ပြီးတော့ကောင်းပါတယ်ရေလောင်းပြီးတော့အဲ့နေရာကိုအဝတ်စုံနဲ့တေချာတန့်စင်ပြီးတယ်ဆိုရင်တော့ဆေးသားတွေပြတ်တာကကာဝယ်နိုင်မှာပဲဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ brake C တွေထိသွားတဲ့နေရာရိုင်းထားမယ်ဆိုရင်တိတ်မကြခင်မှာဒီ brake C ကြောင့်ဆေးသားတွေပွန်းကုန်မှာပဲဖြစ်ပါတယ်ဆေးသားတွေပြတ်ကုန်မှာပဲဖြစ်ပါတယ်မိတ်ဆွေတို့ဒီနေ့ဗီဒီယိုဖိုင်လေးမှာကတော့ကျွန်တော် brake စနစ်မှာအသုံးပြုတဲ့ brake booster နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓပြည့်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ